ကျွန်တော်ရအားသာချက်ကတော့တယောက်ကြီးရာဒီရဲ့မှာမှာတယောက်ကြီးရှိမယ်နှစ်ယောက်ကြီးရှိမယ်သုံးယောက်ကြီးရှိမယ်လေးယောက်ကြီးရှိမယ်เนาะအဲဒီမှာမှာကျွန်တော်ရအားသာတဲ့ကစားနည်းကတော့တယောက်ကြီးပေါ့တယောက်ကြီးကတော့အားသာတယ်ဘာလို့ဟိုကဒီတယောက်ကြီးနဲ့ပဲစားပြီးအဲဖောက်လာခဲ့တာဖြစ်တယ်ဆိုတော့တယောက်ကြီးကတော့တော်တော်အားသာเสียเลยซาเป็ดดิสไตรตัดนี่แหละ4ลงสไตรตัดดิ5แมนโกแมน17แมนสิวาบีอู้ตัดมะล่ะจงโกเป้อซ้องตัดมะล่ะสว่าจี้อ่ะมั้ยจ้ะดีปวยเนี่ยโอ้เสียเลยไหนวะบาบีคุณเนี่ยดีปวยเสียเลยไหนวะบาကျွန်တော်တို့ဟောအိန္ဒိယပြီးတော့ဒါကိုတွေ့ရပေါ့နော်
ွန့်နေသူကစားပါလေခံနေတွေ့ကြုံဝင်နေအများကြီးရခဲ့တယ်ကျွန်တော်လည်းလူဆရာလို့ပြောရင်တော့ပြောရမှာလေအများကြီးပဲပြောရမှာပဲအများကြီးဆိုကျွန်တော်ကဒီကိုလက်ထပ်ပြီးတင်ပေးခဲ့တာရှိပြီမရှိဘူးကျွန်တော်အဲ့လိုမျိုးအမြင်နေပေါ့နော်အမြင်နေနဲ့ကျွန်တော်လိုက်ပြီးတော့ဒီဆရာကြီးကတော့များတော့အများကြီးပါပဲတမန်ကတော့ကျွန်တော်ပြန်ပတ်နေလဲကျွန်တော်နေတာပါပဲလက်တွဲခေါ်ခဲ့တာပဲရှိတယ်ပေါ့နော်ကျွန်တော်လက်တွဲကြီးခေါ်ခဲ့တာကျွန်တော်တို့ဒီပေါ့ပေါ့နော်ညတော့ပုံမှန်ဆိုကျွန်တော်တို့35ပြည့်ရှိနေတဲ့အချိန်ကအဲ့ရအခုပေါ့နော်ဟိုပါကြီးပေါ့နော်ပြီးတော့ဟိုဘက်ကဆိုရင်ကျွန်တော်သင်္ကန်းကျောင်းပါပေါ့နော်သင်္ကန်းကျောင်းကလက်ရှိဓမ္မလက်ရင်းနေပေါ့နော်ဟိုအားတစ်ပေါ့နော်ဒီလိုပေါ့အားတစ်တို့ညီကိုဒီမှာမှာကိုလက်ပါတော့ကိုတော်ကျော်ဦးကိုတော်ကျော်ဦးတို့ကလက်တွဲပေါ်ပြီးတယ်ဒီကိုကလာလေးကိုပိုင်းလဲကျွန်တော်တို့ကျွန်တော်လက်တွဲပေါ်ပြီးခဲ့တယ်ပေါ့နော်အဲ့လိုမျိုးတော့ကျွန်တော်ပါကျွန်တော်တယောက်ချင်းပဲ live ထောက်ခဲ့ရတာပေါ့နော်တယောက်ချင်းပဲကိုအားကိုပြီးတော့ပဲထောက်ခဲ့ရတယ်ဟုတ်ကဲ့အခုရဲ့ fashion ရောကမှာဆက်တန်းလာပြီးက professional about ကိုဖြစ်နေတာလားရှိတာတော့အခုအားသာချက်အားနေချက်အခုကြောက်ရမှာအားသာချက်အားနေချက်ကျွန်တော်ရဲ့အားသာချက်ကတော့တယောက်ကြီးဒရာရီရဲ့မှာတယောက်ကြီးရှိတယ်နှစ်ယောက်ကြီးရှိတယ်တောင်းယောက်ကြီးရှိတယ်တယောက်ကြီးရှိတယ်เนาะအဲဒီမှာကျွန်တော်ရဲ့အားသာတဲ့ကစားနေရတော့တယောက်ကြီးတယောက်ကြီးကတော့အားတန်တယ်ဘောတော့ဟိုကဒီတယောက်ကြီးနဲ့ပဲစားပြီးဖောက်လာခဲ့တာဖြစ်တယ်ဆိုတော့တယောက်ကြီးကတော့တော်တော်အားတန်အားနေကြတော့နှစ်ယောက်ချင်းသုံးယောက်ချင်းလေးယောက်ချင်းပေါ့နော်ဒီတော့မလို့နေပေါ့နော်ကျွန်တော်ဂျစ်တာတော့တာပေါ့ကျွန်တော်အခုစကားနဲ့တော့ပီတာပေါ့နော်ပီတာနဲ့ပြောမယ်ဆိုရင်အလောက်ကောင်းတဲ့ပီတာလည်းမှာမပါဘူးအဲအလောက်ကောင်းတဲ့ဟိုအရင်တူကြကြထောင်မိနိုင်တဲ့ပီတာလည်းမှာမပါဘူးပေါ့နော်အတော်အသင့်ပုံမှန်အသင့်ပဲရှိတဲ့ပီတာတော့ရှိတယ်ပေါ့ဒီပီတာဝါဝါတော့ပိုက်ပေါ်ပဲလားတိုက်ခံဝေးဟေးအမအဓိကဟိုနေအောင်ချင်းတော့ဒီခက်ကစားလို့ပေါင်းတာကတော့ဒီခန်းကြီးလေးခုတော့ပေါင်းတယ်ပေါ့နော်ခန်းကြီးကတော့ပေါင်းတယ်ဒါပေမဲ့တင်းကြီးကတော့နည်းနည်းလေးဘယ်လိုလဲပြောလို့ပုံမှန်တော့ပဲဟုတ်ကဲ့အခုတယောက်ချင်းမှာတော့ဒါကောင်းတယ်ဘောတယောက်ချင်းဆိုအခုကပြောတာတယောက်ချင်းကျွန်တော်ကဒီအခုနဲ့ခက်ရတဲ့နေရာမှာအခုဘောကြားတဲ့နေရာမှာပြောကြတာပေါ့နော်ဟုတ်အဲကျွန်တော်လည်းတွဲကြည့်တာကတော့ရှိပါတယ်ကျွန်တော်ပိုက်တာလေးကျွန်တော်လက်ရှိထိုင်ရောက်နေတဲ့မင်းသားကြီးကိုပြင်တာဆိုရင်သူငွေချိန်တော့မကောင်းရင်ချင်းနဲ့ကျွန်တော်လည်းပြတ်ခတ်ခဲ့တာသူလည်းလည်းတွင်းကြည့်ခဲ့တယ်ပြီးတော့ကျွန်တော်တို့လက်ရှိမန္တလေးမှာရှိတဲ့လက်ရှိ group ဆက်တာနေပေါ့နော်ပိုက်တာပေါ့နော်အဲဒါကိုတောင်းတိုင်းပေါ့တောင်းတိုင်းလို့လည်းဒါကတော့ပဲတွင်းကြည့်တယ်ပြောရမှာပေါ့ဒါပေါ့ဒါပဲပေါ့နော်ကောင်းတယ်ပေါ့ကျန်တဲ့ fighter တွေကတော့သူ့အနေနဲ့ဆိုတော့စစ်နေပါတယ်အခုကတော့ဒီကနေ့ဆက်နေတာ။အခုကျင်းစားကစားတော့မှတော့ခဏခဏမှစပြီးတော့ပြောင်းနေတယ်။ဘာကြောင့်ဒီကျင်းစားကစားတော့မှပေါ့ဖြစ်နေတယ်ကျေးဇူးတော်တော်ကိုကြောင်းနေတာဆိုတော့ကျွန်တော်စပြီးပြောခလာရဲကျေးဇူးပဲစတာဟုတ်ကဲ့ကျေးဇူးပဲကျေးဇူးကနေမှကျွန်တော်ကနေရှင်နဲ့ကြောင်းတာလို့ပြောတာဟုတ်ကဲ့အဲ့တော့ကျေးဇူးပဲကျေးဇူးနဲ့ပဲစပြီးတော့ဟိုကြောက်လန်းလာတာဖြစ်တဲ့အတွက်ကြောင့်ဒီယောဂိုင်းထဲမှာပဲပုံမနေတာပေါ့နော်အဲအဲ့လိုမျိုးဖြစ်သွားတယ်ကျေးဇူးပါလို့ရေးချက်ဖြစ်တာလေကျေးဇူးပါအဓိကပါလို့ရေးချက်ဖြစ်တာလေဆိုတော့အဲဘူးတော့မှလည်းဟုတ်ကဲ့တခုနဲ့တခုကျွန်တော်ရောနှစ်ခုစလုံးကိုကျွန်တော်ကလာတဲ့အခါကျတော့တခုနဲ့တခုတော့စီနေရင်တော့မကြည့်ပါတော့။နေနေကြတော့လည်းနေနေလျောက်ခြေသားတော့လည်းခြေသားအလျောက်ပြင်ရတော့တို့ပြရာလေးနဲ့ဥာလေးနဲ့တော့ကောင်းပါလေ။အဲ့မှာမှခြေသားကိုပြီးတော့ဘာကြောင့်ခါးတန်သွားလဲဆိုတော့ဒီကတော့တယောက်ကြီးပေါ့။တယောက်ကြီးကတော့လက်ရှိနိုင်ငံတကာမှာတယောက်ကြီးကစားမိရအရှိကိုရှိတဲ့အခါကျတော့တယောက်ကြီးကစားဖို့လို့ဆိုရင်ဝင်ကြီးနဲ့ကစားရတာဖြစ်တဲ့အတွက်အဲ့ဒါကြောင့်
ကြီးတာတော့ကိုပြီးအားဆန်သွားတယ်။အဲ့တော့အဲညီမတို့ကတော့ဒီလိုနေတာပေါ့နော်။ဆိုတော့အခုဒီကြီးတာဆန်းမဘွားတောက်လျှောက်ခက်တယ်နဲ့ဝေးနေတာအားကြီးတာအဖို့ဝေးတယ်ဒီတော့ငယ်ကြီးရတယ်။ဖိုက်ချက်ဘွားလားရှိနေဆိုတော့တော်တော်များများကြည့်ခဲ့ဖို့ပဲပေါ့။ဆိုတော့အဲ့ဒီမှာခက်ခဲ့တယ်ဝေးရတယ်။ဝေးတော့တော်တော်များများအောင်ရဆန်းတာတော့လေ။ဘိုးဘိုးတွေကလည်းအားကြီးနေဝေးအဲ့ဒီတယောက်ကြီးမှာကတော့လက်ရှိမြန်မာနိုင်ငံမှာကတော့တယောက်ကြီးကိုပြောရင်တော့သူတို့ရောပူပါအောင်နော်အဲ့အလာကတော့တော့လက်ရှိကတော့အခက်ခက်မဲ့ရှားပါတယ်ပြီးတော့နော်ခက်မဲ့ရှားပါတယ်သူကမလို့မရှိတော့ဘူးနော်အဲ့ရှိလည်းရှိအောင်ပါပေါ့နော်လက်ရှိကတော့ဒီလိုမျိုးပြင်ပါတယ်သူကမရှိတော့တော့ခိုင်းပါဆိုရင်တော့ဒါပေပူပန်းဆိုရင်တော့အဲတရားမြောက်လောက်ပဲပြီးတော့တယ်ပေါ့နော်တရားမြောက်လောက်ပဲပြီးတော့တယ်အဲအဲ့ဒါကြတော့ဟိုပြောရမလဲဆိုတော့အများကြီးမဟုတ်ရအောင်နည်းနည်းလေးတော့ထုတ်တက်လာခင်တာပဲဘာကြောင့်လဲဆိုတော့ကျွန်တော်ကငိုရေကငိုစခတ်တဲ့အချိန်တော့ဒီကူဒီပြားတော့ပုံမှန်မရတာလေမရဘူးခွဲကြတော့ဘူးကြတော့ဘယ်လိုပဲပြည်တာထုတ်တက်လာတယ်လို့တော့ခင်တယ်ပေါ့နော်ဆရာအခုအနေနဲ့ပေါ့နော်အများဆုံးအဖြစ်ကိုဒီမှာဆိုရင်ဒါ time ကိုခိုင်းတာခိုင်းလို့ပြီးတော့ဆက်ကြပွဲနေတယ်ဒီခိုင်းမှာလည်းဆက်ကြပွဲနေတယ်ဆိုတော့အခုအနေနဲ့အဲ့ဒီပွဲကြီးနဲ့ပတ်သက်ပြီးပြောကြတယ်ခိုင်းတာကစားမားကြီးလို့ခိုင်းမှာကစားမားကြီးကတော့စကားတာအပေါ်လုံးကကျက်တာကျက်တာဆိုတော့အဲသူနဲ့ကြတာတဲ့ခါကျတော့ရန်ကိုဒီခါပြီးစားတာဟိုဘက်ကလည်းအမနေအောင်ဒီနောက်လည်းပူပါပြန်ပြီးတော့ပေါက်နေအောင်ပေါ့နော်အဲ့ဒီကြီးကြီးထားပြီးတော့ကဒါရတယ်ပေါ့နော်အဲ့ဒါဒီမှာမေးကြည့်ပါပါပေါ့နော်ဟိုင်းဘက်ကဒီစကားသမားညာကအခုဆိုနိုင်ငံ light dollar sign ရဲ့လက်ရေးစင်ဝေးမှာဆိုလို့ရှိရင်လည်းခိုင်းလို့ကအနားကျတော့ဘက်ကျော်နေတယ်လို့ဖြစ်တယ်အခုဒီမှာဆိုလို့ရှိရင်လည်းအခုကြီးစည်းသောက်ဖက်တဲ့ခါမှာလည်းခိုင်းကစကားသမားညာပြောမယ်ဆိုရင်ဒီစကားသမားညာကတော့ဟွာဟာမှုရှိတယ်ပေါ့ဆိုတော့အခုအနေနဲ့ခိုင်းကစကားသမားညာရဲ့ဒီကတော့ရှင်းခွင့်ချေတာပေါ့ရှင်းခွင့်ချေတာတက်ချင်းကတော့တယောက်ကြီးရှင်းတဲ့အတွက်ကြောင့်အဲရှင်းတော့သူလုံးဝလုံးမလို့ဒီကတော့ရှင်းခွင့်ချေတာအဲပြီးရင်ချွေတယ်နော်ရှင်းခွင့်ချေတာနဲ့ဒီရှင်းချွေတယ်နော်အဲ့ဒါကိုခွာတယ်ဆိုရှင်းခွင့်ချေတာဆိုတော့ဘယ်လိုခွာလဲဆိုတော့သူတို့ကတရားလို့ဆိုကိုယ်ကရှင်းဆက်တော့အဲအဲ့လိုပဲအဲအဲ့လိုပဲနေပြီပါဟုတ်ကဲ့ကျော်ဒါနဲ့ပြပါဘူးเนาะကိုယ်ရင်တော့ဆိုညီမတို့လည်းနေနေရောဆိုပတ်ကျော်ချင်းပွဲကြီးခိုင်းတာပွဲကြီးညာလေးပတ်ချက်ပါဆိုတာလည်းကျွန်တော်ပြောချင်တာဒီပွဲကြီးပေါ့เนาะလောက်တာရဲ့နေလာတာပေါ့เนาะအကိုကြီးသားမှုပဲနေဒီလိုမျိုးတိုင်းနေနေပွဲကြီးခါတော့ဒီပတ်ကျော်ချင်းသားသမားကြီးထွက်ပေါ်လာဖို့အတွက်ဒီလိုပွဲကြီးလောက်တာနေလာတဲ့ဘာကိုသိရတယ်ဆိုတော့အဲ့ဒါအပေါ်မှာအကိုနေနေဘယ်လိုမြင်ပြီးလဲဒီလိုပွဲနေတဲ့ဟာကအနာတော်လို့နိုင်ငံပေါ်မှာလည်းဒီပတ်ကျော်ချင်းသားသမားကြီးတို့ကိုကြအခက်ခဲဖြစ်မလားဒါသာမို့အကျိုးသက်ရောက်မှုဘယ်လောက်ညာဖြစ်သွားမှာလဲအဲ့လိုပွဲနေတဲ့အခါကျတော့ပြောရမှာလဲဆိုတော့နိုင်ငံအတွက်ပူဇော်ခြင်းနဲ့နိုင်ငံအတွက်ပူဇော်ခြင်းနဲ့ကလားသမားပေါင်းကိုပေါ်ထွက်လာလို့ဆိုတာကိုကြီးကတော့တော်တော်ရုပ်နေတာနော်တွေ့တုံနေလဲနေတာပါလေယူလက်ရှိအကန့်ဝင်နေတဲ့ကလားသမားတွေတော့လည်းအဲပြောမလို့တွေ့တုံနေနေသွားတယ်ပေါ့ခုနောက်ပိုင်းဟိုဒီဒီနေ့တွေ့မှာပေါ့နော်ဒီနေ့တွေ့မှာလည်းနေပြိုင်ပွဲကြီးအဲ့ဒီကျန်လို့လာတယ်ခုတော့ဒီနေ့ဆိုရင်ဒီလိုမှာအဲတော့ကြီး၄ယောက်ကြီးပြန်ကျန်တော့လာတယ်ဒီကလေးတစ်ပတ်လောက်ပါပဲအဲကျွန်တော်ခိုင်းနေမှာအဲဖိတ်ပေါ်ပွဲနေတယ်လုပ်နေတယ်ဆုံးလို့ပါအဲ့တော့ဒီဒီကလေးသုံးလေးလာတယ်ခိုင်းတဲ့ပွဲနေလုပ်နေတယ်ပေါ့နော်အဲ့လိုပြိုင်ပွဲကြီးတန်တန်လုပ်ပါပဲဟုတ်ဒီကျွန်တော်ဒီနိုင်ငံအာပူဇော်ပြည့်ကလာမိုက်ကတွေ့လို့ပေါ်နေရမယ်ဒီကြောင့်ပါနေရတဲ့ခါကျတော့ဒီကတော့ပြန်နေခါပါဆုံးမှာတော့တက်တာပါဘို့ဒီပေါ်ကိုရမှာပေါ့နော်27မှာဆိုရင်တော့လက်ရှိကတော့ကျွန်တော်တို့လက်ရှိကြာလက်ရှိနေဝင်ပြီးသားပေါ့နော်အဲရှင်းရှင်းနာတော့ဟောရှင်းပြီပေါ့နော်အဲရှင်းပြီပြီးတော့ဒီအဲနောက်ကြီးတော့ဆိုရင်အားသာမှာကျောင်းတိုင်းအဲကျောင်းတိုင်းကတော့မဝင်သေးဘူးပေါ့ဒါတို့တွေကတော့လက်ရှိတော့အားပွားမဲ့နိုင်ငံရဲ့ဥပဒေနဲ့ကလာမှာဒီမှာကကျွန်내အာယူပါဘူးလေပေါ့နော်အရှိတယ်အဲကျွန်တော်ခေတောင်းလိုက်ပဲအာယူပါဘူးလေဒီစူးစားပြီးတော့နေရာကြီးရောတောင်းရောကြီးရောကြောတော်တော်ရုပ်နောက်ပိုင်းမှာထွက်လာတဲ့ကောင်တော့ပါအဲသူတို့တွေကတော့သူကလည်းကြီးက18နှစ်မပြည့်သေးဘူးလက်ရှိ
这里面面积的还有了，然后的分布了面积过了，南面，这里南岸的外面过了，南岸的葡萄酒从其他部门过了的，老牌嘛，兄弟哟，那么第一，那么南岸的把了兄弟一点估计了，我们要买回家没有？好，阿哥，特别我呢，你现在阿哥一出地下台的时间，我说。你不要了，哎，反正呢。北关嘛，也开啊，都开啊。北关嘛嘞，就是说，农业呢，都年年老发展的。土地块嘛，不孬，土地块嘛，就是说，这边呢，开的块。土啊，从就说，后边嘛，就说，三百多块了，这边不孬。这边嘛，就说，北边古来的路，伢一年、两年接来的他嘛，就说，十八块嘛，就说嘛，几多块的，不孬，几多块的。阿拉嘛，老板拿来不咯？老老的，买些米西面嘞，不叫嘛嘞，微米吃个大嘞，开着咯。到时候哎，有个嘛，台南面嘞，有几年代表，有几包在那，有那台高丽嘞，有地方在接多啦，都哎，都接多嘞不咯？阿拉有喏，比个嘞，那啥东西不咯？那老板那啥东西啊，然后可能来西有嘛就咯，回来就不咯。哎，你到公司那边，操劳了，加班了，操劳了，啊，没事。啊，虽然说今天也是在打篮球，不去上楼没，一般就天气大的话，我也都想不起来，现在天气比较好。哎呀，在打篮球呢，就那第二季刚刚开打那个时候，太没装了不咯，太早就要太麻烦，第二季人家一出门，第二季一路就耍的来不，太麻烦，第二季。湖北五大地皮开不了，就那几个月家那些，看那个广东，等我咯，等有，那么第三天又跑嘛不，就，就那个啥子呢？就那个鸡嘛咯，鸡呢，等有你要去到，要把别人要把伢的，还要把伢的等样不好的不咯，就就那个啥子呢？那些要做，做完做的调剂，咱们湖北嘛，台湾那边的都调剂，就湖南那边的咯，就那个啥子呢？如果啥子路费，就那个湖北给了不咯，还开着咯。所以你得想，咱老民族就喏，干啥没不咯？打比完了就喏，拿了不咯？干啥没都让了嘛？我都有一，我不是来看干啥嘛？不不咯？所以你这里面各个有几股事情，都就喏来了的，你看都几股事嘛？这干啥嘛？喏，干啥没了就喏，反正你老板那个拿不了，是吧？拿来就卖，啊比拿嘛了不不咯？我都说，在哪里买？买没？在哪里买？你家不能买，是吧？那就那时候，我阿斌的啊，本地的，不就先到干嘛去？本地的做什么？那时候，就那阿斌的本地的啊，说新疆搞嘛了，就说回来不咯？那时候就那啊，那么也是，他那不会嘛呗，我也不晓得不咯？现在现在这种人家嘛，没啥概念不咯？没啥概念就说，回来新疆搞嘛，回来过来。就是压力就那个咯，就那年年的不会有个了吧？就说，哎个就说，哎个嘞就那，第二季五大毕业出来，就那不是在军队里面，回来呢，回来压力就那干哪屋嘞？第一年哦，五大没得咯，第二季啊嘞就那一般就是嘞，第一我看哪嘞，看比较，五大老板没，就那么的。好的，明白了。